for adventure မင်္ဂလာပါခင်ဗျာအခုကျွန်တော်နဲ့အတူတူကွဲပြားခြားနားတဲ့ Hilux adventure လေးကိုကြည့်ရှုခံစားလိုက်အောင် Let's go မြင်လိုက်တာနဲ့ impressive ဖြစ်မဲ့ design တာလွန်တဲ့ performance ဘယ်လန်ကီကိုမဆိုတန်းတန်းတန်းမောင်းနေနိုင်ပြီးစီးမြောင်းမှုပေးနိုင်တယ်အစိမ့်မနဲ့ safety technology တွေကိုထည့်သွင်းထားတဲ့ Hilux adventure ပဲဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ရှေ့ဘက်အချမ်းကိုကြည့်မယ်ဆိုလို့ရှိရင်လည်းဒီ gray ရဆိုလို့ရှိရင် strong and powerful ဖြစ်တယ်အဲ့ဒီပြင်မှာဒီထဲမှာဆိုလို့ရှိရင်ကျွန်တော်တို့ Rader ပါအောင်မှာဖြစ်ပါတယ်ကားရဲ့ရှေ့ဘက်အချမ်းမီးလုံးတွေအကုန်လုံးကတော့ LED တွေပဲကျွန်တော်တို့သုံးမိထားပါတယ်ခင်ဗျာပြီးရင် LED တွေဖြစ်သွားတဲ့အတွက်ကြောင့်မလို့ညဘက်မှာမောင်းနေတဲ့အခါမျိုးတွေမှာလည်းကြည်လင်ပြတ်သားစွာမြင်ရမှာဖြစ်ပါတယ်ကျွန်တော်တို့ဘေးဘက်အချမ်းမှာကြည့်မယ်ဆိုလို့ရှိရင်လည်းအပန်းချမ်းမှာထူးခြားတဲ့ဟာလေးပါလာတာတော့ဒီ fault line ကနေစပြီးတော့ဒီဘက်ဘေး over fan အထိပေါ့နော်တစ်ဆက်တည်းပုံစံမျိုးလေးဖြစ်သွားတယ်တစ်ဆက်တည်းပုံစံမျိုးလေးဖြစ်သွားတဲ့အတွက်ကြောင့်မလို့အပြင်ကနေကြည့်မယ်ဆိုလို့ရှိရင်လည်းခံညာထည့်သွားတဲ့ design လေးဖြစ်မယ်ပြီးသွားလို့ရှိရင်ဒီ side mirror နဲ့ဒီလက်ကင်လေးတွေမှာဆိုလို့ရှိရင်သူက matte color လေးကိုသုံးမိထားတဲ့အတွက် luxury ပိုဆန်တာပေါ့နော် luxury ဘက်ကိုပေးထားတဲ့ကျွန်တော်တို့တိတာပါဗျဟုတ်အနောက်မှာလည်း over fan လေးပါပါဒီတဲ့over fan ပါတဲ့အတွက်ကြောင့်မလို့ကားကနည်းနည်းကြွကြွလေးဖြစ်တာပေါ့နော်ကျွန်တော်တို့နောက်ဘက်ချမ်းလေးကိုကြည့်လိုက်အောင်နောက်ဘက်ချမ်းမှာဆိုလို့ရှိရင်လည်းသူကဒီမှာ Hilux ဆိုတဲ့ logo လေးပါလာတယ်ပေါ့နော်ဒါ Avenger မှာဒီမူထူးကြကြီးပါလာတဲ့ဟာလေးဖြစ်တယ်ပြီးတော့ဒီမှာ Avenger logo လေးပါလာတယ်ဒီရန်လှတယ်ပေါ့နော်ဒီ logo လေးကလည်းပါတယ်ပြီးနောက်မှာ sonar လေးလုံးပါမယ် sonar လေးလုံးပါမယ်ကျွန်တော်တို့ဒီ brake မီးတွေဆိုလို့ရှိရင်လည်းလင်းအားရမ်းကောင်းတယ်ပေါ့နော်ညဘက်ကျွန်တော်တို့ရထားခဲ့မယ်ဆိုလို့ရှိရင်ကားကိုမြင်သာထင်သာရှိနေတာပေါ့နော်လင်းနဲ့ထင်းထင်းရှိသေးတယ်ပြီးသွားလို့ရှိရင်နောက်တစ်ခုထူးခြားတာကဒီနောက်ဖုံးလေးမှာ brake မီးလေးပါလာ brake နင်းလိုက်ရင်မီးလေးလင်းလာတယ်ပေါ့နော်အဲ့ဒါလေးပါလာတယ်ပြီးသွားလို့ရှိရင်အထဲထဲမှာကဒီမှာဘာလိုက်နာတွေပါပြီးသားဘာလိုက်နာရဲ့ sport bar ရဲ့ပါမယ်သူကတကားတယ်တွဲလိုက်ပါမယ်ပေါ့နော်ကျွန်တော်တို့ဘေးဘက်အချမ်းကြည့်မယ်ဆိုလို့ရှိရင်လည်းဒီ sport bar ပါသွားတဲ့အတွက်ကြောင့်မလို့ကခံညာထက်ပါသွားတယ်ပေါ့နော်ဒီကနေကြည့်မယ်ဆိုလို့ရှိရင် sport bar တွေကဟိုလက်ရောင်လေးနဲ့လှုပ်ထားတော့တော်လှတယ်ပြီးရင်ဒီကားမှာထူးခြားချက်ပါသေးတယ်ဆိုတော့18လက်မှအလူမီနီယံအလွိုင်းပေါ့နော်18လက်မှအလူမီနီယံအလွိုင်းကစပီယာဝီးမှာလည်းသူကဒီအလွိုင်းပဲထည့်ပေးထားတယ်အဲ့ဒါတခုအားတာသွားတယ်ပေါ့နော်အရန်ကောင်းသွားတယ်ဒီဇိုင်းလည်းစမ်းတယ်ပေါ့နော်ပြီးတော့လှပါတယ်ကျွန်တော်တို့ interior လေးတစ်ချက်တော့ကြည့်လိုက်အောင်ကားရဲ့အတွင်းကန်းကိုကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်လည်း luxury ဆန်တဲ့အတွင်းမျိုးခံစားရမှာဖြစ်ပါတယ်ပြီးတော့လို့ရှိရင် steer line ဆိုလို့ရှိရင်လည်း leather ပေါ်မှာချိုးချုပ်လေးပါသွားမယ် hydrographic pattern လေးပေါ့နော်ဒါလေးကအရန်လှတယ်သူကmaterial နဲ့လုပ်ထားတဲ့ဟာလေးအဲ့လေးပါသွားမယ်ပြီးတော့လို့ရှိရင်ဒီမှာ mini ကူပေါက်လေးလိုမျိုးလေးပါမယ် mini ကူပေါက်မအေးခြင်းလို့ရှိရင်လည်းဒီမှာ shutter လေးပိတ်ထားလို့ရတယ်သူကအေးခြင်းလို့ရှိရင်လည်း shutter လေးဖွင့်ပြီးအောင်လုပ်လို့ရတယ်အတွင်းကန်းဆိုလို့ရှိရင်လည်းအပန်းချမှာပါကွာသွားတယ်ဆိုတော့အမဲအောင်ဖြစ်သွားတယ်ပေါ့နော်အတွင်းကအမဲကဒီပယ်လာတွေကစတော့အမဲအောင်ဖြစ်သွားတယ်အမဲအောင်ဖြစ်သွားတဲ့ကြောင့်မလို့luxury ပိုဆန်တာပေါ့နော်နောက်ပိုင်းကျတော့ဒီအမဲရောင်လေးတွေကပိုသုံးလာကြတယ်ပေါ့သူကဒီမှာထိုင်ကုန်ဆိုလို့ရှိရင်လည်း leather အောင်မှသူကအပေါက်လေးတွေပါတာပေါ့နော်မပူတဲ့ leather မျိုးသုံးမိထားတယ်ဗျ display ဆိုလို့ရှိရင်သူကရှစ်လက်မှ size ရှိတဲ့ display ကိုသုံးမိထားတဲ့အတွက်ကြောင့်မလို့ back camera တွေကြည့်မယ်ဆိုလို့ရှိရင်မြင်ကွင်းကြည်ကြတော့မြင်ရတာပေါ့နော်ကျွန်တော်တို့ပိုကောင်းသွားတယ်ပြီးရင်သူက Android Auto လည်းရတယ် Apple CarPlay လည်းရတယ်ပေါ့နော်ပြီးတော့ဒီမှာဘာတစ်ခုအားတာသွားလဲဆိုတော့ jewel ဖြစ်သွားတာပေါ့အဲကောင်က jewel ဖြစ်သွားတယ်ဆိုတော့ဘူးဆုံးဟိုဘက်ဒီဘက်ချမ်းတက်သလို temperature ကို adjust လုပ်ပြီးကစားပါလို့ရတယ်ပြီးတော့သူကsmart key ဖြစ်သွားတယ်ပေါ့နော်ကား key ဆိုလို့ရှိရင်သူကအရန်လှတယ်ကားရဲ့trim logo လေးပါထည့်ပြီးထားတဲ့အတွက်ကြောင့်မလို့လေသူကဂိုင်းထားတာလည်းဂိုင်းလို့ကောင်းတယ်လက်စုပ်ဆန်းသွားတယ် poster ဖြစ်သွားတယ်ပြီးတော့လို့ရှိရင်သူက 4wheel 2wheel ကမောင်းနေနေသူကချင်းလိုက်အောင်ပဲခလိုလေးလဲလိုက်တယ်နဲ့ 2wheel ကနေ 2wheel ပြောင်းသွားတယ်အလွယ်တကူပေါ့နော်ကီလို100အတွင်းမှာပြောင်းလို့ရတယ်မောင်းနေနေဒီ 2wheel ကနေ 4wheel ပဲ Air4 သုံးနေတယ်ဆိုလို့ရှိရင်เนาะ Kia ကဒီမီထမထားလို့မှာ lower 4wheel နဲ့တွဲသုံးအောင်ဖြစ်ပါတယ်ပြီးတော့လို့ရှိရင်သူ့မှာဘာတွေပါသေးလဲဆိုတော့ဒီနောက်Excel ကိုလောလောက်တာတွေပါသွားမယ်off road တွေသုံးတဲ့အခါမှာဆိုလို့ရှိရင်ဒီ DRCC downhill အဆင့်ပေါ့နော်ကျွန်တော်ဂုံးတွေဆင်းသွားတဲ့အခါမျိုးမှာဆိုလို့ရှိရင်မဆောက်တဲ့ဂုံးတွေဆင်းတဲ့အခါမှာ brake တွေလေးပိုင်းနည်းကြမှာသူ့အတူလိုလေးအချိန်ကြီးနဲ့ဒီချင်းဆင်းအောင်မှာ off road သုံးနေတဲ့လူတွေပဲဆိုတော့ကြိုက်တယ်
ပြီးသွားလို့ရှိရင်တော့အော်တိုလည်းမောင်းလို့ရတယ်စီမီအော်တိုပေါ့နော်ကျွန်တော်တို့အော်တိုမန်နျူရယ်ကြိုက်လို့မောင်းနေလို့ရတယ်ကွာမန်နျူရယ်ကြိုက်တဲ့လူကြတဲ့မန်နျူရယ်မောင်းလို့ရတယ်ပြီးတော့ performance အနေနဲ့တော့ power mode လို့ eco mode လို့တက်ထပ်ပါလာတယ် eco mode ကြတော့ကျွန်တော်တို့စီစားတက်တာသေးတာပေါ့နော် eco mode power mode ကြတော့ကျွန်တော်တို့ weight နဲ့လှုပ်သုံးတဲ့ဟာမျိုးမှာအချိန်ကြီးနဲ့ထွက်ချင်တာမျိုးကြ power mode နှိပ်ပြီးတော့ကျွန်တော်တို့လိုသုံးပြလို့ရပါတယ်ကျွန်တော်တို့မီတာတိုင်ခွဲတာဆိုလို့ရှိရင်လည်းအမြင်ဆန်းသက်တဲ့ပုံစံလေးလုပ်ပေးထားတယ်ပေါ့နော်ကားကိုကြည့်ရတာluxury ဆန်တဲ့ပုံစံလေးပေးထားတယ်အပြာရောင်လေးနဲ့ပေါ့နော်သူလုပ်ပေးထားတယ်ဆိုညဘက်တွေမှာကျွန်တော်မောင်းတဲ့ခါကျတော့ရှင်အရန်ကြည့်လို့ကောင်းတယ်ပြီးရင်ဒီမှာလည်းအထဲထဲမှာလည်းသူကfuel consumption တွေကြည့်လို့ရတယ် eco mode တွေကြည့်လို့ရတယ်ပေါ့နော်အကုန်လုံးဒီထဲမှာcontrol လုပ်ပြီးတော့ကြည့်လို့ရပါတယ်ခင်ဗျကျွန်တော်ထိုင်ကုန်မှာဆိုလို့ရှိရင်လည်း motor ပါသွားမှာပေါ့နော် motor ကကြတော့10မျိုးလုပ်လို့ရပါတယ်စီလို့နောက်ဆုပ်တွေလုပ်လို့ရတယ်ပေါ်အောင်ပေါ့နော် adjust လုပ်လို့ရတယ်နောက်ကြောမိနေတယ် adjust လုပ်လို့ရပါတယ်ခင်ဗျဘေးမှာဆိုလို့ရှိရင်ဘာလေးပူပါသွားလဲဆိုတော့တကား၄ပေါက်ဆိုတော့ auto ဖြစ်သွားတယ်ပေါ့နော် auto ဖြစ်သွားတဲ့အပြင်မှာနောက်တစ်ချက်တော်တော်များများကြိုက်ကြတယ်ကြာအဲ့ဒါလေးကဘာလေးလဲဆိုတော့ဒီ ambient light လေးပေါ့နော်ဒီ ambient light လေးကညဘက်ဆိုလို့ရှိရင်အရန်လှတယ်ကားထဲမှာထိုင်နေလို့ရှိရင်လုံးဝဒီကားကမိသားစုသုံးမှုအတွက်ကိုပို့ပြီးတော့တင့်တော်အောင်ထဲမှာပါတယ် interior မှာပါတယ် function လေးတွေကတော်တော်များများကမိသားစုသုံးမှုလေးပိုကောင်းနေအဆင်ပြေတယ်ပြီးတော့နောက်တစ်ခုကလုပ်ငန်းမဲ့သုံးမိသားစုပဲသုံးလို့ပေါ့နော်ဒီကောင်အဆင်ပြေတယ်အဲ့အတွက်ကြောင့်မလို့ကျွန်တော်ကတော့အပန်း6ကိုရေးစီတင်နေတယ်ပြီးသွားရင် safety အနေနဲ့ကကျတော့ဒီမှာToyota ရဲ့ safety ပေါ့နော် DRCC လို့ခေါ်တယ်ကျွန်တော်တို့ lane departure တို့ pre-collision system တို့ပြီးရင် dynamic radar cruise control ဒါတွေကစဒီမှာဒီထဲမှာအကုန်လုံးထည့်ပြီးတော့သုံးရပါမှာပေါ့နော်လွယ်တကူပေါ့လက်မလေးနဲ့ပဲသုံးလို့ရတယ်ပေါ့နော်ကျွန်တော်တို့ဒီတက်အများဆုံးဟာလို့ပြောလို့ရတယ်ဗျဘာလို့ဆိုတော့ကားမောင်းရတဲ့နေရာမှာlane departure ဆိုလို့ရှိရင်လည်းသူကစီးပြင်ထွက်သွားတဲ့အချိန်မှာပြန်ဆွဲထည့်ပြီးတယ်ပြီးရင် pre-collision system ဆိုလို့ရှိရင်လည်းသူကကားမတိုက်ခင်မှာ brake နင်းမှုတော့ကိုလမ်းလုပ်ပြီးတာပေါ့နော်အဲ့ဒါလေးဆို safety အရင်အားကောင်းလာတယ် airbag ဆိုလို့ရှိရင်သူက9လုံးတော့ပါတယ်ပေါ့နော်အခုကျွန်တော်နဲ့အတူတူ performance ကြောင်းလေးကြည့်လိုက်အောင်ကျွန်တော်တို့ engine ဆိုလို့ရှိရင် turbo diesel engine ဖြစ်တယ်တော့ intercooler ပါပြီးသားလည်းဖြစ်တယ် 1GT FT ပေါ့နော် suspension မှာဆိုလို့ရှိရင်လည်းကျွန်တော်ရှေ့မှာဆိုရင် double wishbone သုံးပေးထားတယ်အနောက်မှာဆိုလို့ရှိရင်လည်း lead spring race diesel ကိုသုံးထားပြီးတော့မို့လို့ဘယ်လမ်းကြီးကိုမဆိုကျွန်တော်တို့တော်တော်မောင်းနေနိုင်တယ်ပေါ့နော်ဒီစီးရတဲ့လူကလည်း comfort ဖြစ်တာပေါ့ကဲအခုကျွန်တော်နဲ့အတူတူလေးလာခံစားပြီးပြီဆိုတော့ဒီသားစု33 business use 33တောင်ပေါ်လမ်းမြေပြန်လမ်းဘတ်စုံသုံးလို့ရတဲ့ဒီကားလေးနဲ့ Are you ready for adventure? Toyota. Move your world.
Toyota. Move your world.